Let's ကြာညောင်းသောကာလလူသည်ဓလေးပါဖွဲ့စည်းထားသည့်ခန္ဓာအစုဖြစ်ပါသည်ယုံနံနှစ်ပါးသာရှိပါသည်ရုပ်ရောနာရောမမြဲဖြစ်ပြီးပြတ်သည့်တရားကိုကြိုးစားအားထုတ်နေသွားကြရပါသည်မျှဝေဖော်ပြခြင်းတို့ကိုကြည့်ရှုကူညီထောက်ပံ့ပေးနေသူအားလုံးကိုအထူးကျေးဇူးတင်ပါသည်လူမျိုးကြားခွဲခြားမှု၊ကွဲပြားမှုများမရှိပါ။တညက်ခန္ဓာအခေါ်အရသာဗရာဇီးမြန်မာတရုတ်ကလားအင်္ဂလိပ်စသည်အမည်များဖြစ်ပါသည်။ယုံနံဓမ္မတရားများသာဖြစ်ပါသည်။ကိုယ်တိုင်ကြင့်ကြံပြီးသိရာလေးတွေကိုရေးမှတ်ဗီဒီယိုတင်ဖို့ကြိုးစားဖုံးသုံးနေပါသည်။ Facebook Friends မှာအကူနှင့်သားသာရှိခဲ့ပါသည်။ Confirm ဖြစ်နေတဲ့friend များကိုလက်ခံနှိပ်ပေးနေရမှ confirm များစွာကြလာပြီးဖုန်းမှအတန်များဆူညံသွားတာကြောင့်လန့်ပြီးအတူနေသူများလည်းအဆင်မပြေကဖုန်းယူသွားကြပါတယ်ကိုတိုင်ကမလုတ်တတ်ပါနားမလည်ပါဗီဒီယိုတွေမှားရင်းဖြတ်မိလို့လည်းအကောင့်ပြောင်းလိုက်ရပါတယ်တရားအမှတ်စင်များဖြစ်နေ၍စိတ်မကောင်းတော့လဲစီကန်းကိုလိုက်နာရပါတယ်စာအုပ်ထုတ်ပြင်မယ်တင်ထားရပါတော့မည်အခက်အခဲတွေကတောင်ကုန်းထူထပ်တဲ့တောင်တန်းရှည်ကြီးပါတစ်ခုမှားပြီးနောက်တစ်ခုအမှားထပ်ရအောင်မယ်ငါးပါးတွေလုံနေတာလဲအုပ်စေတာဒိဋ္ဌိပဲလို့သတိကပ်အခါကာရှုမမြဲခြင်းတွေသတိပြုမိတယ်အနာကအတိဖုံးပြောပြီးဖုံးလက်ကြတန်ကြောင့်တွားကြည့်တော့အသက်မရှိတော့ပါဘူးသူသမီးကဆရာဝင်အသက်အရှိအတူကိုဘလို့တိုင်းမလဲအခုအသက်အထိမပွန်းပဲတဲ့ကိုကျင့်တရားတစ်ခုနဲ့ရက်တည်နေခဲ့တယ်အယောင်ဆိုင်ဖွင့်ခဲ့တယ်ခလေးတွေကိုစားတင်ကြားပေးခဲ့တယ်ပစ္စုပန်လက်ငင်းငွေဝင်ငွေထွက်အလုပ်ပဲလုပ်ခဲ့ပါတယ်ကျွေးယူပေါင်နှံတာမျိုးတွေနဲ့အလုပ်မလုပ်ခဲ့ဘူးပါမြတ်စွာဘုရားရဲ့တရားကအကျွေးကင်းရပါတယ် credit ပေးသူတွေကကျေးဇူးတင်စရာဖြစ်ပါတယ်ကိုယ်ခံယူချက်ကတော့အသက်သွေးကအမြဲမရှိအချိန်ကာလအလုပ်ဆိုတာကလည်းချက်ချင်းအနှောင့်အဖွဲ့ကင်းကင်းစိတ်ရှင်းရှင်းနဲ့အလုပ်မှစိတ်အေးချမ်းသာတယ်လို့ထင်ပါတယ်စိတ်တွေကိုနားလည်မှုရှိအောင်နေပေးသွားကြရပါတယ်စိတ်ကိုပြင်ဆင်ထိန်းကျောင်း control လုပ်မှုတွေကတောင်အမြင်ကြီးတရတယ်လို့မောပါတယ်ငြိမ်းအေးချမ်းသာချဖို့ကစိတ်အကျင့်ပါကြုံတွေ့ကြရတဲ့သူတွေအလုံးကရေဆက်ဆုံကြတဲ့မိသားစုဘဝတွေပါမိဘလိုဘိုးဘလိုစိတ်မျိုးနဲ့နားလည်ဖို့အသက်အရွယ်အရတာဝန်ယူပေးရမှာပါခလေးဘဝကစလူငယ်အရွယ်ဆုံးဖြတ်ကျော်ပြီးအိုရတာမှာကျေးဇူးတင်တတ်မှုဘဝအတိတ်တရားဉာဏ်ရှိမှုတွေတိုးပြီးကာလအရွယ်အပိုင်းခြားအရခွင့်လွှတ်ခြင်းသိခံခြင်းစိတ်တွေအရေးကြီးတာကိုသိလာရပါတယ်ကျမ်းမာရေးညံ့ဖျင်းပေမဲ့ခုလိုရေးသားနေလို့ရတာကိုနမိတ်ကောင်းတစ်ခုအနေနဲ့စူးစမ်းပြစ်ခဲ့ပါတယ်အချိန်ကာလတွေကအမြဲမပြတ်သွားနေပါတယ်ပြောင်းနေပါတယ်ကိုကြိုက်နှစ်သက်တည်တို့သည်လည်းကိုနဲ့အတူအမြဲရှိမနေတော့ပါအဝတ်ပစ္စည်းအစာအသောက်အသုံးအဆောင်အဆောက်အဦနေရာအစစအစုံပါပဲထောင်းနှွှန်းဆွေးမြေ့ပစ္စည်းပြောင်းလဲခြင်းတို့နဲ့အတူအသက်လည်းတနှစ်ပြီးတနှစ်ကြီးလာရုပ်လဲခြင်းရောဇရာရဲ့အိုမင်းခြင်းတဲ့ချင်းနှင်းဝင်ရောက်ခဲ့ပြီးဖြစ်ပါတယ်ဒီကွင်းမှာဒီတက်နဲ့လော်ဟိုကွင်းမှာဟိုတက်နဲ့လော်ခဲ့ကြရတယ်တဘဝရဲ့အကောက်အကွေတွေနဲ့အရွေတွေမှာဘာတွေရင့်ကျက်လာရသလဲစားဝတ်နေရေးဥစ္စာတနာပကတနာဂုံတည်အသိဉာဏ်ပညာတရားဓမ္မဒါနသီလဘာဝနာတမထဝိပဿနာဘလောက်ရခဲ့တလဲဆယ်နှစ်ကျော်အရွယ်ကအတိတရားဒီဂိတ်တစ်ခုပြီးတစ်ခုဖြတ်ကျော်ခဲ့ပြီ7ဒီဂိတ်အပိုင်းအဖြတ်ရောက်လာရပြီဖြစ်ပါတယ်အသက်80ကဆယ်နှစ်သားကလေးလေးကိုနားလည်ခံစားပေးလို့ရရပါတယ်ငယ်ရာကကြီးလာရတဲ့သူတွေမှုငယ်သူဘဝကိုနားလည်ပေးလို့ရရပါတယ်တာဝန်ယူစိတ်တွေထားရပါတယ်ငဲ့ညာပေးရပါတယ်ဆယ်နှစ်သားအရွယ်ကလေးကအသက်80အရွယ်ကိုခံစားနားလည်မပေးတတ်ပါဘူးကိုကြီးထောက်ပံ့ကျင်နာခြင်းစိတ်တွေရှိပေမဲ့
ကလေးအတိပဲရှိကြပါတယ်အသက်ကြီးလာတော့ငယ်သူတွေစိတ်နဲ့ကိုယ့်ကိုနင်းနေကြရပါတယ်မငြိမ်းများတဲ့အသက်ကွာဟားသလောက်တင်းမှုတွေကွာခြားပါတယ်ငငယ်တွင်းကဆိုတဲ့စိတ်နဲ့ကိုချင်းစာစိတ်တွေပြင်ဆင်ပေးရပါတယ်စားတာတောက်တာနေတာထိုင်တာပြောတာလှုပ်တာငယ်သူတွေကိုလိုက်လျောညီထွေဥစားပေးအားပေးနေဖို့စိတ်ကိုစင်ကြင်ရပါတယ်ငယ်သူတွေကို appreciate လို့အတိအမှတ်ပြုပေးချီးမွမ်းပေးပြီးကလေးတွေစိတ်တက်ကြွစေတာကအလိုလိုက်တာမျိုးမဟုတ်ရပါဘူးစီကံတကြကြီးပြင်းလာဖို့လက်တွဲခေါ်ရမှာပါအခုံးလက်နှစ်သစ်ဖွာလက်နှစ်သစ်လောက်ကနေသူတို့လေးတွေအရွယ်ရောက်ကြီးပြင်းလာကြတာကိုပဲမိဘတွေကကြည်နူးကျေနပ်ခဲ့ကြရတယ်ကျိုးပန်းတိဆောက်လာကြရတဲ့မိသားစုဘဝမှာကလေးငယ်ဘဝကနေသူ့လက်သူ့ချေစီမံခန့်ခွဲထူထောင်လာနိုင်ရပြီပဲဖြစ်ပါတယ်မိဘတွေကသားသမီးပဲဆိုပြီးငယ်တုန်းကလိုကိုယ်စံတကိုယ်စကားထားရနေစေရသောအတ္တစိတ်ထားအမိန်ပေးစေခိုင်းကိုယ်တဘောအတိုင်းမဖြစ်နိုင်တော့ပါအတောင်အလက်ဆုံးအပြန်တင်စမှာစူးစမ်းကြခရီးထွက်ကြမခွဲမခွာအနာမထားနေသွားကြလို့မရကြတော့ပါသူလန်းသူခကြီးတွင်တွင်ကြီးပြောဇွဲတန်အားထုတ်တော်အောင်ကျိုးပန်းလမ်းထွင်သွားနေကြတဲ့အရွယ်ကောင်းအချိန်မှာမိဘကသားသမီးခရီးလမ်းဖြောင့်ဖြူးကိုစောင့်ရှောက်ပံ့ပိုးကူညီပေးကြရတယ်။မိဘဆိုတာဒီလိုနေပေးကြရတယ်။အသက်တွေကြီးလာတဲ့ကိုတွေကတော့နေမကောင်းရင်စိတ်ပူပေးမဲ့ပြည့်စုံခရူးဆိုင်ကြတဲ့မိဘတွေရှိမနေတော့ပါ။ကိုကပူပန်ဆိုးရင်စိတ်မချစားလျှောက်ပေးနေရတဲ့သားသမီးတွေရဲ့ဘဝကိုตาရနေပြောနေပြန်တယ်ဘဝတွေရဲ့စိတ်ကိုအခုမိဘတွေအသက်ကြီးခံစားရတဲ့စိတ်ကိုအခုအသက်ကြီးမှသိရှိခံစားရတာပါဘဝဆိုတာဒီလိုပါပဲလိုက်မမီနိုင်အောင်မက်ချစ်ပါပဲမျက်လှည့်ဆန်တဲ့မိဘတွေအပေါ်တိတယ်ဆိုတာတကယ်မတိခဲ့ပါဘူးလူကြီးတွေကိုလူငယ်တွေငဲ့ညာနားလေသဘောပေါက်ပေးနိုင်တဲ့အသည့်ကချစ်စရာကောင်းတဲ့ကလေးအသည့်လောက်ပါလိမ္မာမှုလေးတွေပါဒီတိတရားလေးတွေရှိနေမှဘဝတန်ဖိုးအဆင့်အတန်းညှင့်လာမှာပါငယ်ကလေးကလူကြီးမိဘကိုလေးစားယူတည်တတ်မှုယဉ်ကျေးမှုအတ္တိကကျင့်ဝတ်အသည့်တရားတွေနဲ့ထိတွေ့ဆက်ဆံကြီးလာကြရပါတယ်ဒီလိုကြီးလာကြမှငယ်ရွယ်ကလေးဘဝတွေကိုကိုချင်းစာပေးတတ်တယ်လို့အိုမင်းတဲ့မိဘတွေကိုလည်းတာဝန်ယူခြင်းလေးတွေရှိလာကြမှာဖြစ်ပါတယ်။ဓမ္မတရားဆိုတာဘယ်နေရာဖြစ်ဖြစ်ရနိုင်ပါတယ်။လိုင်းကားပေါ်မှာလူငယ်လေးတွေကလူကြီးသူမတွေကိုနေရာထိုင်ခင်းပေးပစ္စည်းတွေကူးတဲပေးလူကြီးတွေကိုတိုးဝှေ့တွန့်တိုက်သွားတာမျိုးလည်းမလုပ်ကြဘူး။ဟဲ့အော်ငေါငန်းကြမ်းတမ်းခက်ထန်လည်းမနေကြဘူး။ဒီလိုကလေးမျိုးတွေဖြစ်နေရပါမယ်။ကောင်းမှုအလုပ်ဆိုတာကတန်ဖိုးသေးငယ်တာကြီးတာတွေနဲ့မဆိုင်ပါဘူး။တိမ်မွေးနူးညံ့အနေထိုင်ကောင်းဆက်ဆက်မှုကောင်းတွေရှိနေကြဖို့ပါပဲ။ဒါမှလည်းအသက်ငယ်ငယ်ကြီးကြီးခွင့်လွှတ်ခြင်းသီးခံခြင်းတွေနဲ့နေလို့ရလာကြမှာပါ။အသက်20ကျော်အရွယ်သားသမီးတွေကအသက်40ကျော်50မိဘတွေရဲ့ခံစားမှုနေထိုင်လောက်ကင်စားသမှုတွေကိုနားလည်းမသိပေးနိုင်ကြပါဘူးအသက်40ကျော်50အရွယ်ကလည်း80 80ကျော်မိဘတွေကိုနားလည်းသိလို့မရနိုင်ပါဘူးအဲ့ဒီအရွယ်ရောက်မှခံစားသိလို့ရကြတာပါအဲ့ဒီအခါမှာမိဘတွေမရှိတော့ပါဘူးမိဘတွေနေရာကိုရောက်တဲ့အခါမှာအသက်အရွယ်ရဲ့တန်ဖိုးတွေကိုပိုသိကြရတယ်မိဘတွေကိုကိုချင်းစာတတိယတယ်အကြောင်းအမျိုးမျိုးကြောင့်ဘလောက်ကွဲပြားခြားနားကြပါစေလူတိုင်းမှာမွေးမိဘရှိကြပါတယ်မိဘနဲ့မကြည်ပြင်းကြရပေမဲ့လူဖြစ်ခွင့်ရတဲ့ဘဝမှာမွေးမိဘဆိုတာဖြောက်ပြစ်လို့မရပါဘူးဓမ္မတရားအတိုင်း tradition နဲ့ယူသည်ကန့်ညွတ်သွားကြရပါတယ်ဒီလိုစိတ်ထားလေးနဲ့ငြိမ်ငြိမ်အေးအေးနေသွားကြရင်အခုဘဝလည်းတာယာချမ်းမြေ့ဘဝအဆက်ဆက်လည်းပိုကောင်းကြမှာပါလောကမှာတပါးတည်းပွင့်တော်မူတာမြတ်စွာဘုရားပါဘဝမှာမွေးမိဘအဖေအမေဆိုတာကလည်းတယောက်တည်းပဲရှိပါတယ်မိဘနဲ့နေရတာကိုစိတ်ပြတ်တဲ့သူတွေမဖြစ်ကြရပါဘူးတန်တရာမှာအေးချမ်းတဲ့မိသားစုတိုက်တိုက်ဝင်းဝင်းရှိကြဖို့
ကောင်းမှုတွေပြုစိတ်ထားကောင်းတွေရှိရပါတယ်သားသမီးအဖြစ်ကောင်းကောင်းနေခဲ့ရသလိုမိဘဖြစ်လာတော့လဲကောင်းကောင်းနေပေးရမယ့်တာဝန်ကိုယူရပါတယ်မိအိုဖအိုတွေကိုလည်းတုံ့ပြန်စောင့်ရှောက်ကြရပါတယ်မိဘကသားသမီးတွေအပြစ်မဖြစ်အောင်စီစဉ်ချိန်ဆနေပေးသွားကြရတယ်မျိုးတိတ်တင်းကျပ်အောင်အီးမှုတွေနဲ့မဟုတ်ပဲအင်းများတဲ့ချစ်ချင်းမြတ်တာဂရုဏာတွေဒလဟောစေတနာတွေထားကြတာပါဘဝရတော့ခန္ဓာဝင်တော့ဝင်ဖို့ကြီးထမ်းရတာလေးလံလွန်လှပါတယ်ဘဝကိုပင်ပန်းကြီးစွာတည်ဆောက်ရတယ်ဓမ္မတရားဖြင့်အာကိုပြုနေသွားကြမှငြိမ်းအေးခြင်းကိုတွေ့ရတာဖြစ်ပါတယ်တရားမပါဘဲနေကြရင်ဘဝမှာအမောတွေပြေကြမှာမဟုတ်ပါဘူးအသက်80နာနေလီနှုံနဲ့ချွတ်ချော်လာတဲ့ခန္ဓာကစိတ်သွားတိုင်းကိုမပါဇရာကပြတော့သားသမီးတွေကိုထမ်းပိုးပေးခဲ့ကြတဲ့မိဘတွေရဲ့စေတနာကိုစာနာတက်လာတယ်တတိယတယ်အသက်ဘလောက်ကြီးကြီးမြတ်တာစိတ်အပြည့်နဲ့သားသမီးတွေကိုငြိမ်းအေးစေခဲ့တယ်နှွေးထွေးတဲ့ကျင်နာမှုတွေပေးတယ်ကိုယ်ကာယမစွန့်တော့မကြန့်ခိုင်တော့ပေမဲ့မြတ်တာဂရုဏာမုဒိတာအပြည့်နဲ့မိဘရဲ့သားသမီးတွေကိုချစ်တဲ့အချစ်တွေကတန်မာတောင့်တင်းနေပါတယ်ဘဝဆိုတာလိမ့်နေတဲ့ဒလိမ့်တုံးကြီးပါပဲငယ်ရာကကြီးကြီးရာကတေချာရတယ်ဆွဲထားလို့မရပါဘူးသူပြီးသူတယောက်ပြီးတယောက်တေသွားကြရတယ်တက်တန်းစီမနေရပဲငငယ်ရွယ်ရွယ်တေတဲ့သူတွေလည်းအများကြီးပဲဒီဘဝတေချာရင်နောက်ဘဝပြန်ဆပြန်ရနေကြရတယ်ဒီဘဝရဲ့ကံအစွန်းတက်တိတွေနဲ့ဘဝတည်ပြန်ဖြစ်တယ်ကံတွေရရင်ဝိတ္တရတယ်ကောင်းကံအစွန်းတက်တိတွေပါမှဘဝရကြတာတွေချောမွေမှာပါဒီဘဝကံဆိုးလို့အစွန်းတက်ပြင်မဲ့စိတ်ကူးတော့နောက်ဘဝဘလောက်ကောင်းမှမို့လဲဘာဖြစ်မယ်မှမမသိကြတာတလိษံပိတ္တာတွေကလည်းအများကြီးငရဲကလည်းအစင်တင့်တကားပွင့်နေတယ်ပြီးခဲ့တဲ့အတိတ်လည်းဆွဲလန်းမနေတော့ပဲမရောက်သေးတဲ့ရှေ့အနာဂတ်လည်းမျောမှန်းကြံစားအတွေးမနေပဲတခဏပြစ်စုံပန်ရခိုက်ရှိခိုက်အချိန်ကလေးကိုတန်ဖိုးရှိတဲ့အတိတ်တတိတရားနဲ့ဝိပဿနာအလုပ်ကြိုးပမ်းအားထုတ်သွားရမှာပါကားပြီးရှေ့ကိုသွားတိုင်းကြံခဲ့တဲ့ဘီးရတွေကဘီးမှာကပ်ပါမလာကြပါဘူးအတိတ်ဆိုတာကြံခဲ့တဲ့ဘီးရတွေလိုပါပဲခြံရရတဲ့သဘာဝတရားပါပြစ်စုံပန်ယုံနံတရားရဲ့ဖြစ်ချင်းပြက်ချင်းတွေကိုအဆက်မပြတ်ရှုနေရင်ငြိမ်းအေးလာပါတယ်ပစ္စုပန်တိုင်းငြိမ်းအေးရင်အနာဂတ်တာယာလှပပါတယ်ကာလ၃ပါးငြိမ်းအေးချမ်းသာပြီးကာလ၃ပါးလွတ်တဲ့တရားရတဲ့အထိအာထုတ်ကြိုးပမ်းကြဖို့တရားထိုင်ကြရအောင်နိဗ္ဗာန်ခရီးနှီးသွားရအောင်ပါ